ဆရာအရန်တော်တဲ့ဒါမဲ့သူတော်ကြောင်းပြနေတာထက်ရိုးရိုးရှင်းရှင်းလေးပဲအဲဒါကျွန်တော်တို့ပုံစံလေးတွေကိုဆလူရှင်းလေးတွေပေးတဲ့အခါမှာအားလုံးနှိပါးနားလည်သွားတာပေါ့ဗျာဆိုတော့အဲ့ဒီလိုမျိုးဆိုတော့အဲ့လိုမျိုးကျွန်တော်ခရီးယားပေါ်တာကိုမြင်နေ မင်္ဂလာပါခင်ဗျာချက်စီတင်းကိုအားပေးနေကြတဲ့ချက်စီချင်ကြီးကိုရဲချက်စီချစ်ပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနောက်ဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတည်တံ့ပုံမှန်တင်ဆက်ပေးနေတယ်ကျွန်တော်ရဲ့ CBTV YouTube Channel နဲ့ Facebook Page တွေက နေလဲ Brother တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာကတော့ကျွန်တော်တို့အစီမီလန်အသင်းနဲ့ချက်စီအသင်းတို့ရဲ့ပွဲစဉ်အပြီးမှာကျွန်တော်တို့ဒီနီးပြကြီးဖြစ်သူဂရီယန်ပေါ်တာရဲ့ဝမ်တာမတ်ချက်စကားတွေပေါ့နော်သူရဲ့အသင်းသားတွေပေါ်မှာပြောခဲ့တဲ့ဟာတွေနောက်ကျွန်တော်တို့ဒီအစီမီလန်အသင်းနဲ့ပွဲစဉ်မှာပုံစံကောင်းတွေကိုပြသနိုင်ခဲ့တဲ့မစ်ဆမောင်းရဲ့ ရွေးနွေးခန်းစားချက်တွေနဲ့မက်ထရိုကိုဗာချစ်တို့ရဲ့ပြောစကားလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ CBDB ပြည်သက်ကြီးရောဘလူးလိုင်းယွန်ပြည်သက်ကြီးပါတရှိရအောင်လို့ကျွန်တော်အနေနဲ့ပြန်လည်ပြီးမျှဝေတင်ဆက်ပေးမှာပါပထမတော့ကျွန်တော်အနေနဲ့ထုံးစံတိုင်းပေါ့ဗျာဒါကျွန်တော်တို့ AC နဲ့ချက်စီတို့ကစားခဲ့တဲ့ချန်ပီယံလိဂ်ရရကျော်ပွဲစဉ်မှာနေရာလိုက်အကောင်းဆုံးကစားသမားလေးတွေကိုကျွန်တော်အ
ဒီနေ့ကျွန်တော်တို့ပြောမယ့်ပလေးယာတွေကတော့အဲ့ဒီကွန်တန်လေးကိုတော့ကျွန်တော်အနေနဲ့နောက်ပွဲစဉ်ဒီမှာပဲလုပ်ပြီးတော့ပို့တော့ဒီဗီဒီယိုလေးမှာတော့ကျွန်တော်ခုနပြောတဲ့ဒါကျွန်တော်တို့မှတ်ချက်1ဒါစကားလေးတွေနောက်ပြီးတော့ကျွန်တော်တို့တွေဒါအစ်မီလန်တင်းရဲ့ပွဲစဉ်မှာအဲချီဂျူဝါမဲ့ပလေးယာတွေနဲ့ပတ်သက်ပြီးတော့ ကျွန်တော်တင်ပြဆွေးနွေးသွားမှာပဲဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ကတော့ဒါကျွန်တော်တို့အနေနဲ့ဂရန်ပေါ်တာကဒီလက်ရှိသူ့ရဲ့အသင်းသားတွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့မှတ်ချက်ပေးခဲ့တာပေါ့အဲ့ဒါကဘာလဲဆိုတော့သူကဒီကောင်လေးတွေလို့ခေါ်တယ်ပေါ့နော် blind spot ဒီသူ့ရဲ့ကောင်လေးတွေဟာဆိုလို့ရှိရင်အယန်းကိုကျွန်တော်တို့စိတ်အားထက်သန်မှုပြင်းပြတဲ့အနေအထားမျိုးတွေမှာရှိတယ်လို့သူကဆိုသွားတယ်နိုင်ပွဲတွေရရှိခြင်းနေတယ်ပေါ့ဗျာဒါပေမဲ့သူတို့ဟာ training session မှာအလကားမနေဘဲနဲ့အကောင်းဆုံးကြိုးစားမှုတွေကိုပြုလုပ်နေတဲ့အတွက်ဒီရလက်တွေကထိုက်တန်မှုရှိတယ်နောက်ပြီးတော့ group E မှာအခုကျွန်တော်တို့ဒါကျွန်တော်တို့နံပါတ်ထိပ်ဆုံးပြန်ရောက်လာတဲ့အပေါ်မှာလေဒါဟာပလေယာတွေအားလုံးရဲ့ကစားသမားတွေအားလုံးရဲ့ 調査အထုံးမှုတွေကြောင့်ဒါဒီလိုမျိုးရလက်တွေကိုရရှိတာဖြစ်ပါတယ်ဆိုပြီးတော့ဂရန်ပေါ်တာကတော့သူ့ရဲ့အသင်းသားတွေပလေယာတွေကိုချီးကျူးသွားတာကိုကျွန်တော်တို့အနေနဲ့ကြည်နူးပွဲရာတွေ့ရပါတယ်သူကိုသူတော်မှာဘာမှသိပ်မပြောသွားတဲ့အနေအထားမျိုးနောက်ပြီးတော့ဒါသူရှေ့ကအင်တာဗျူးတစ်ခုမှာလည်းသူဘာမှတန်တရားမရှိဘူးသူအရန်ယုံကြည်ပါတယ်ဆိုတော့မစ်ဆွန်မောင်းနဲ့ပတ်သက်ပြီးတော့လေမစ်ဆွန်မောင်း
tu ni ne ciju tua ke barre tu ye flows tema kong kong jono lu simio nai ne sa dama tiao pite supi lo mesomong boma ciju muri pilo tua ke re tu ha aini poise ma pertama bai ma ringu de kuen lo ni ba no jono lu cuza panza cuza ke rau tu ni ne atima piu barre supi lo mesomong gu tu ni ne ciju muri pilo tua ke rabe pite barre suro jono le da jono lu atue mien li bono Fibo Male post lit in Hazlum or Korean Potaye Laoma de Kebe, Miss Mounty of Yale Biro, a general toned out Laro Malasu Agaro de Kebu, same with Azia and in a general re, Sanchi Yaro Babe, Chibari, Dilover de Pamale, the motto Upiate, Mitu Kuba Chigale, Miss Mamma Chichu Duagibare, and Agaro, Miss Mauye Warringa, a young Chokman Lili Pipiro, Toto Liguma. ပြုခုံးလဲကျွန်တော်တို့အသိန်းပေါ်မှာအကူအညီဖြစ်စေခဲ့တယ်ပေါ့နော်သူရဲ့ဒီစူးစမ်းအထုံမှုသူကြောင့်ရရှိခဲ့တဲ့ပတ်နတီဟာဒီပွဲစဉ်ပေါ်မှာအများကြီးကျွန်တော်တို့အပြောင်းလဲတွေဖြစ်သွားစေပါတယ်ဆိုပြီးတော့ကျွန်တော်တို့မချိုကိုဘတ်ချစ်ကလည်းမေဆွန်မောင်းပေါ်မှာချီးကျူးခဲ့တယ်နောက်ပြီးတော့မေဆွန်မောင်းအနေနဲ့အခုမှဒီလိုပုံစံမျိုးပြသနိုင်တာမဟုတ်ဘဲနဲ့မေဆွန်မောင်းဟာလွန်ခဲ့
Mauga, the Jagala Lima, Nene Lidu, Nene, Ponsa, Mani, who
piata nai mudo yongan yara pite hono, a kuro tuni ne Korean potai la oma to toli, laipa senior lana ni tamuri go tuni yabiro assist to ipari, kongon pianyani de, general play position lidil neli tuni ne pian le lido, tuyari tabi me, tu kurai piochare piocha jack ligayo papiam lebo, Korean potai la oma, tuni ne pari pian le toile, Korean potaga tu boma palu, a pian lady, lo to lesu be made a pomaro, miamiasasa tu boma, pian le lo damu, mashiva, who de tilobe. The general Mephidari neck on out to a strikari neck on out a chase up Babo Lope to go, kind it up your body. Now, Bido, General, the Panadi area, a council, we now Bido, assist with Yayubo, Twinguri Yayubo, Twaku, Korean Portaga, Maja Gebade, so be a Yuyu Libe to go Pama, the Sansam Japia, Low Song, Kaina Muri, Machivene, Yuyu Shishime. ဒီလိုမျိုးလေးတွေပေါ့เนาะလောက်ဆောင်ခိုင်းခဲ့တာဖြစ်တယ်ဆိုပြီးတော့မြေဆုံမောင်းကပြောကြားသွားပါတယ်ဆိုတော့ဒါကဖြစ်နိုင်ကြီးများပါတယ်ကိုရီးယန်ပေါ်တာကိုကြည့်ရတာအရန်မရှုပ်ထွေးဘူးဗျဆိုတော့တချို့တက်တစ်တွေကအရန်မာစတာပီးစ်ဖြစ်လုံးနေဆိုပေမဲ့ပရိသတ်တွေအတွက်လည်းကြည့်ရတာတော်တော်လေးရှုပ်ထွေးသလိုကစားသမားတွေအနေနဲ့လည်းရှုပ်ထွေးမှာပဲကျွန်တော်အတန်းတရာမှာစတင်သလိုပေါ့ဗျဆရာကအ
ီးအနေထားမှာเนาะသူဟာတကယ်ထူးချွန်တဲ့နီးပြားတယောက်ဒါပေမဲ့ဘယ်လိုပြောမလဲသူထူးချွန်နိုင်စနစ်တွေနီးတွေကြော်ပြီးတော့မတင်မဲနဲ့ပုံမှန်လေးပေါ့เนาะအဲသွားတဲ့အနေထားမျိုးမှာကစားသမားတွေအားလုံးကဒါကိုရီးယားဘော်ဒါရဲ့လက်အောက်မှာစူးစမ်းထုတ်မှုတွေအပြည့်ရှိလာသလိုရိုးရိုးရှင်းရှင်းနဲ့ထိထိရောက်ရောက်ကစားနိုင်တဲ့အနေထားမျိုးတွေဖြစ်လာတယ်လို့ကျွန်တော်ထင်ပါတယ်ဒါကိုရီးယားဘော်ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်ဗီဒီယိုတစ်ပုဒ်တိတိလောက်ပါအောင်မယ်ဒါမဲ့ကျွန်တော်နောက်ထပ်3-4ဘွဲ့လောက်တော့ထပ်ပြီးစောင့်ကြည့်လိုက်အောင်မယ်ပေါ့နော်ဆိုပြောဖို့အရန်ကြီးတော့စောနေသေးတယ်လို့တော့ထင်တယ်ဒါကြောင့်မလို့ Grand Border ကိုကျွန်တော် view လေးမှာနည်းနည်းလေးခြံထားသေးတယ်ဒါပေမဲ့ကျွန်တော်သဘောကျပါတယ်ဆိုတော့ဒါ Mission Mount ဘက်ကိုပဲပြန်လှည့်မယ်ဆိုလို့ရှိရင်တော့လက်ရှိအချိန်မှာပြည်သက်တွေအနေနဲ့လည်း Mission Mount နဲ့ပတ်သက်ပြီးတော့တော်တော်လေးအားရနေကြတယ်ပထမတော့အုတ်ကြီးသားပါဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ချက်စီပြိတ္တရီအောင်သိတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီရှင်ထဲမှာရှိတဲ့အတိုင်းပဲကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးပြောတဲ့အနေထားမှာအခုတော့သူ့ရဲ့ပုံစံအမှန်ကိုပြန်ရလာတဲ့အတွက်ကျွန်တော်တို့ပြိတ္တရီတွေတော်များများဝမ်းသာချီးမှုဖြစ်နေကြလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒီအနေထားမှာဒီနီးပြားစားသမားတွေကြားမှာလည်းတော်တော်လေးမစ်ဆွန်မောင်းနဲ့ပတ်သက်ပြီးတော့ချီးကျူးနေတဲ့အပိုင်းတွေရှိတယ်သူကိုယ်တိုင်လည်းအခုချိန်မှာ assist တွေတော်တော်လေးရထားတဲ့အတွက်ယုံကြည်မှုတွေပြန်လည်ပြီးတော့တည်ဆောက်နိုင်နေမယ်စားသမားတယောက်အဖြစ်ရှိနေတယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ဒါ AC Milan နဲ့ပွဲစဉ်မှာသွင်းကိုယ်တော်ထပ်မံရယူသွားခဲ့တဲ့ Pierre Emerick Aubameyang ပေါ့ Aubameyang ကလည်းအားလုံးသိတဲ့အတိုင်းပဲဗျာနံပါတ်6ယူထားတဲ့အခါမှာပြိသက်တွေအနေနဲ့တိုးလို့ဆိုပြီးတော့စိုးရင်ရတဲ့အပိုင်းတွေရှိတယ်နောက်ပြီးတော့အသက်အရွယ်အားဖြင့်လည်း33နှစ်ဖြစ်နေတဲ့အခါမှာအစင်မပြေပါမလားပေါ့ဒါပေမဲ့ကျွန်တော်တို့အသင်းကိုကျွန်တော် Arsenal ကစားသမားဟောင်းတွေအသက်ကြီးမှရောက်လာတဲ့အခါမှာဒီလိုမျိုးအောင်မြင်မှုတွေပေါ့နော် Olivier Giroud ရယူသွားခဲ့သလိုပဲပေါ့နော် Aubameyang အနေနဲ့အများကြီးတော့သူ့အနေနဲ့ဟိုအရန်ကြီးပြပြလောလောမဟုတ်တော့ဘူးဆိုပေမဲ့ပြီးတော့ပြီးတော့ပဲဗျပြီးနေတော့ကျွန်တော်တို့တော့တွေ့ရတယ်ပေါ့နော်အရန်ကြီးဟိုလေးလေးပင်ပင်ကြီးတော့မရှိလာပါဘူးဒါပေမဲ့လေ33နှစ်ဆိုပေမဲ့သူဟာသူ့ရဲ့ဒီ experience အနေနဲ့အကောင်းဆုံးဒါနေရာယူမှုတွေနဲ့ကောင်းနေစေပါပဲအဲ့ဒီလိုမျိုးတော့ကျွန်တော်တို့အနေနဲ့တော့တွေ့ရပါတယ်ဆိုတော့33နှစ်ဖြစ်နေတဲ့အတွက်တပွဲမှာ3-4ကိုညှော်မှန်းတာတော့ကျွန်တော်နည်းနည်းလွန်ရကြတော့မို့ဒီလိုမျိုးလေးတွေပုံမှန်သွင်းကိုလေးရနေသေးတယ်ဆိုတော့ကျွန်တော်တို့လည်းကျေးဇူးတင်ရမှာဖြစ်သလိုလက်ရှိချိန်မှာအိုဘာမီယန်နဲ့ပတ်သက်ပြီးတော့လည်း Chelsea ပြည်သက်တွေကမကကျွန်တော်တို့ဒီအသေးမှရှိတဲ့ကစားသမားတွေနီးပြားတွေကလည်းချိန်နဲ့အားရနေကြတယ်သူကိုယ်တိုင်လည်းခုလိုမျိုးသွင်းကိုလေးရတဲ့ပုံမှာချိန်နဲ့အားရနေတဲ့အနေအထားမျိုးတွေရှိပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ Richie James ပေါ့ဗျာ Richie James နဲ့ပတ်သက်ပြီးတော့ပွဲတိုင်းမချီးကျူးပဲမနေနိုင်အောင်ကိုသူ့ရဲ့စွမ်းဆောင်ရည်တွေကဒေါက်မန့်လီလီတကယ်ကိုကောက်မွန်လွန်ပါတယ်လက်ရှိမှာဆိုလို့ရှိရင်သူ့ရဲ့ position မှာသူဟာတော်တော်လေးဒါကျွန်တော်တို့ဒီပုံစံတိုင်းသာဆက်သွားမယ်ဆိုလို့ရှိရင်အနေရဲ့အရှိဆုံးကစားသမားတစ်ယောက်ဖြစ်လာတော့မယ်ဆိုတာကတော့ကျွန်တော်တို့ငင်းစရာမရှိအောင်ပဲဖြစ်တယ်ပေါ့နော်။ဒါကျွန်တော်တို့ပိုင်ဆိုင်ထားတဲ့အတွက်အရန်ကိုကျွန်တော်တို့အနေနဲ့ဂုဏ်ယူတယ်။ဒီလိုကစားသမားမျိုးဒီလို body structure ဒီလို physical type မျိုးနဲ့ဒီလိုဒီကျွန်တော်တို့မန်ထဲကောင်းကောင်းလုံနိုင်တဲ့ through body ကောင်းကောင်းလုံနိုင်တဲ့ player ပြောဗျာ။တကယ်ကြိုက်ပါတယ်။ throw pass တွေအရန်ကောင်းတယ်နော်။ကျွန်တော်တို့ power လည်းအရန်ကောင်းတယ်။ kick power လည်းအရန်ကောင်းတယ်။တိကျမှုကလည်းအရန်ကောင်းတယ်။ဆိုတော့regain ကတော့တကယ်ကိုကျွန်တော်တို့ခြံထားခဲ့လို့များတဲ့ကစားသမားတယောက်ဖြစ်ရကျွန်တော်နေဒီ view လေးမှာတော့ထည့်သွင်းချီကျူးလိုပါတယ်ခင်ဗျဆိုတော့ကျွန်တော်နေဒီ view လေးကိုတော့ဒီမှာပဲရန်နာချင်ပါတယ်ပရိသတ်တွေအနေနဲ့ရောမစ်ဆွန်မောင်းပေါ်မှာ Grand Border ရဲ့မှတ်ချက်တွေနဲ့ပတ်သက်ပြီး Kovacic ရဲ့မှတ်ချက်တွေနဲ့ပတ်သက်ပြီးနောက်သူကိုယ်တိုင်းပဲဒီ Grand Border သူ့ကိုကစားခိုင်းတဲ့ position နဲ့ပုံစံအနေနဲ့ပတ်သက်ပြီးတော့ညီကိုရဲ့အမြင်ကရောဘယ်လိုရှိမလဲပေါ့နော်ကိုရဲ့ထင်မြင်စားချက်လေးတွေပေါ့နော်ဒါ AC Milan အသင်းရဲ့ပွဲစဉ်ကမစ်ဆွန်မောင်းအပါမီယန်တို့ရဲ့ situation လေးနဲ့ပတ်သက်ပြီးကိုရဲ့ရင်းနှီးစကားလေးရှိလို့ရှင်လေအောက်က comment တွေကိုအရောက်လှမ်းခဲ့ကြပါတော့ဖိတ်ကြ
ချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ဗျာကျွန်တော်ရဲ့ CBTV YouTube Channel နဲ့ Facebook Page တွေမှာဒါမျိုးချက်စီတဲ့တွေချက်စီကြောင်းတွေကိုပုံမှန်တင်ဆက်ပေးနေလို့ Channel လေးကို Like and Subscribe Facebook Page လေးကို Like and Follow ပြုလုပ်ထားကြပြီးတော့ဆုံးချင်ပါတယ်ဒီ video ကိုကြိုက်နေတဲ့ဆိုလို့ရှိရင်လည်း Like and Share လေးနဲ့အကူအညီပေးသွားကြပါအောင်အားလုံးကိုနောက်ထပ်ချက်စီတဲ့တွေချက်စီကြောင်းတွေပြန်တွေ့ပါမယ် See you next video ပါ